ပိုင်ဖို့တွေပဲနဲ့ပိုင်ဖို့ချက်တွေကိုကျွန်တော်တို့ဘယ်နေရာတွေမှာအသုံးပြုကြမလဲဆိုတော့ဒေတာတွေကိုစမရိုက်လုပ်ချင်တဲ့အခါမှာတော့၎င်းရပိုးတွေအနလိုက်စစ်တွေလုပ်ချင်တဲ့အခါမှာတော့၎င်းကျွန်တော်တို့အသုံးပြုတတ်ကြရပေါ့နော်ပိုင်ဖို့ဒေတာဟာဒေတာတွေအများစွာပေါ့နော်ဒေတာများစွာကိုစမရိုက်ကိုတတိလေးအထိကိုသူကလုပ်ပေးနိုင်စွမ်းရှိပါတယ်ပေါ့နော်အခုကျွန်မကဒီ Martian Center လုပ်တတ်တယ်အဘောင်ရောင်းလိုက်တာဆဲတွေကိုကျွန်မကထည့်ရနေရမှာ standardize ဖြစ်ဖို့လိုတယ်စံသတ်မှတ်ဖို့လိုအပ်တဲ့ data ကိုကျွန်မကဟိုပေါ့နော်စလုံးပေါင်းနေမှန်စွာမှတ်အောင်ထည့်ပြရမယ်ဥပမာဆိုကြပါစို့မေးဖီမေးဒီမေးဖီမေးကတော့ကျွန်မက form ပေါ့နော်ကျွန်မကဒီ descent data formula ကို formula လေးက left ကိုအသုံးပြုတယ်ပြီးရင် logical က if ကိုအသုံးပြုပြီးတော့ရေးထားတာဖြစ်တယ်မေးဖီမေးကပေါ့နော်အဲ့တော့အဲ့ဒီမေးဖီမ
Okay. Aso jema wo ye second li wo ma phit le so jema wo line na pi twa bi bo no. Da so jema wo ba wo khom le so pivot ko sa bi yo kho ba me. Hobi. Bi. Pivot ka be ma shi ya le so jema insert top the ma shi ba. Insert top the ye ga di ma jema wo be bet ma pivot te be so bi yo shi ye she. Ah ai ga tuk byo chin na ga jema wo Microsoft ko jema di ma bo no. Tin cha niya ma 2010 thong wa me. 13 thong wa me. 16 thong wa me jema ma phor pya tha wo. Ba chaung le so ko a sin pye le ha wo thong ne a chein ma jema ga lo at twet niya le yi be lai ပြောပေးမယ်ဆိုပြီးတော့ရည်ရွယ်ချက်နဲ့ပေါ့เนาะဘာလို့ဆိုတော့တချို့ဒီကုမ္ပဏီတွေကကြတော့2013ပဲတုံးနေရမျိုးရှိနေသေးတယ်ဒါကြောင့်ကျွန်မ2017ပဲတုံးနေရမျိုးလို့မထားဘူးရှင်အကုန်လုံးကိုဂျန်နရယ်လိုက်စ်ပေါ့เนาะတုံးလို့ရအောင်လို့ပါဒါပေမဲ့မတူတဲ့ဟာလေးတွေတော့ကျွန်မကဒီလေ့ကျင့်ခန်းနေမှာတော့ဖော်ပြပေးသွားမှာဖြစ်ပါတယ်เนาะโอเคအဲ့တော့ကျွန်မဒီမှာ insert တက်ချက်မှာကျွန်မခု သုံးထားတော့2013တင်းကိုသုံးထားတယ်အဲ့တော့ဘယ်လိုဖြစ်လဲတော့2013ဆိုရင်တော့ကျွန်မပိုင်ဖော့တေးပဲဒီလိုမျိုးလေးပေါ်နေမှာပေါ့เนาะပိုင်ဖော့တေးပဲပိုင်ဖော့ချက်ကကြတော့ဒီ insert tip ရဲ့ဒီ ribbon ရဲ့ribbon ထဲမှာမှာဒီအလဲခေါင်လောက်မှာရှိရယ်ပိုင်ဖော့ချက်ကပေါ့เนาะ2014သမားတွေကတော့ဒီ insert tip ရဲ့ဘယ်ဘက်မှာပိုင်ဖော့တေးပဲရောပိုင်ဖော့ချက်ရောကိုတွေ့ရမှာဖြစ်ပါတယ်เนาะအဲတော့ဒါကတော့အရင်မခက်ခဲပါဘူးဆိုတော့ကြည့်ကျွန်မကဒီဘာလို့မလဲဆိုတော့ပိုင်ဖော့တေးပဲကိုခေါ်ရမယ်ခေါ်ရမယ်ဆိုတော့ကျွန်မပိုင်ဖော့ချက်ကတော့ပြီးမှ it's a site လိုက်ကိုလုတ်ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့เนาะပြီးမှကျွန်တော်လုတ်မယ်ခုပိုင်ဖော့တေးပဲကိုကျွန်မနှိပ်လိုက်မယ်เนาะကလစ်လုတ်ပြချိန်မှာသူ့ကိုဘာတွေးရလဲဆိုတော့ကျွန်မရဲ့တေးပဲတစ်ခုလုံးကိုသူဒီဘာလုတ်တော့ဆိုတော့ဆက်လက်မှတ်သွားအောင်တွေးရတယ်ပေါ့เนาะဒီတေးပဲ ဒီလိုလုပ်ချင်တဲ့အရာရရှင့်အဲ့လိုမလုပ်ချင်ဘူးကျွန်မတေးဝဲတစ်ခုလုံးကိုကျွန်မရပို့ထုတ်တဲ့နေရာမှာမသုံးချင်ဘူးဥပမာ A1 ကနေ I I17 လောက်ပဲသုံးချင်တယ်ဆိုကြပါဦးဒါဆိုရင်ကျွန်မကဘယ်လိုလုပ်လို့ရလဲဆိုတော့အရင်ဆုံး data ကိုဆက်လက်မှတ်ပြီးရင်ကျွန်မက ဒီမှာဆိုရင် A2ကနေပြီးတော့မှကျွန်မဘယ်ထိလဲဆိုတော့အဲ17ဆိုတာဒီတေဘယ်ရဲ့အဆုံးထိပဲသူကယူပေးသွားတာပေါ့เนาะโอเคကျွန်မကဒီ data တွေဒီတေဘယ်တွေကနေကြိုက်တဲ့တေဘယ်ဒီ data တွေကိုကျွန်မဆက်ထုတ်ပြီးအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်ကျွန်မတေဘယ်တစ်ခုကိုဆက်လက်မှတ်လိုက်ပါမှတ်လိုက်ပြီပေါ့เนาะโอเคနောက်တစ်ခုကကျွန်မက ຈະມາວ່າດີສາມຽນນາແດກະນີ້ເບລົ້ມມາຜິດແຕ່ອັດຈະຫມູ່ວ່າມີມີບາດາຊັ້ນປີ້ແລ້ວເລຈິງຈີວ່າບໍ່ເນາະອະສິນບໍ່ປຽຊິຍິນຈະມາວ່າຄູເດມາດີອອນລາຍຄູເດມາຈະມາວ່າວິນເມລູຊາວ່າເນາະໂອເຄນາທີຄູວ່າຊູສຄວેຢູ່ວັນເດໄພໂຟເຕເບຣີບູທູບີເພລສ໌ບໍ່ເນາະຈະມາວ່າດີປາຍໂຟເຕເບຣີບູກໍເບນີຍາມາຖ້າມາແລ້ວນິວວ່າຊິສາມຽນນາຕິດມາຖ້າມາລາ သွားချင်တဲ့နေရာကိုသွားဖို့အတွက်လိုကေးရှင်းမှာကျွန်မကကစာချထားရမှာပါပြီးရင်ကျွန်မကဥပမာဆာမျက်နှာအသစ်လေးရှိရတယ်ဒါမှမဟုတ်လေဒီတေဘယ်ရဲ့အဆုံးမှာပဲကျွန်မကထားချင်တဲ့ဆိုရင်ကိုထားချင်တဲ့နေရာကိုဆက်လက်လေးဘာဖြစ်လဲဆိုမှတ်ပေးရမှာဖြစ်ပါတယ်เนาะဒါကတော့ကျွန်မကနောက်ပိုင်းမှာ exercise 10ခု ရှိရဲ့အချိန်မှာကျွန်မတစ်ခုချင်းစီလုတ်ပြသွားရဲ့အချိန်မှာ new word ရှိလဲခေါ်သုံးပြပေးသွားမယ် existing word ရှိလဲခေါ်သုံးပြပေးသွားမယ်เนาะโอเคဒါကတော့ကျွန်မဒီ create pivot table box လေးကိုရှင်းပြနေရပါတော့เนาะ Okay, new word sheet time is so java so samina de. Now, add this data to the data model so how they pipa. Analysis the report you told Jade Bono. Alumobene, Jamawa, and the
เทเบดีเทเบตะคู่เด้ก็นี่แหละสิเปียงแท้ท้าเสียไม่รู้เว้ยเนี่ยเทเบดิอัญญาจี้ป่ะเนาะเทเบสวยเนี่ยมาจม้าว่าอะคือจม้าแมนบาวมาดีมาพอปะท้าเด้บาไม่ผิดเอาเลยสออดียูยูดีโลเทเบမျိုးไม่ผิดเอาถ้าจม้าเสียกั่วเลยเปียวมาป่ะเนาะเสียกั่วป่ะเทเบสวากจม้าว่าบาเลยสอคอนโทรลดีเนี่ยขอท้าเด้เทเบอัจฉิงๆป่ะเนาะเทเบสวากจม้าถ้าก็คุณน่ะบิสซิเนสมาတော့อารมณ์ติงเกบูบีตาဖြစ်ပါเลยมั้ยบะโลเลยสอจม้าว่าคอนโ
ဒီမှာဆိုရင် insert tag ကဒီမှာကျွန်မက table ပဲဖြစ်ဖြစ်ဒါမှမဟုတ်လဲကျွန်မက control t ပဲဖြစ်ဖြစ်ကျွန်မ main table has header ကိုရွေးလိုက်မယ်နော် okay ဒါက table တခုအဲ့ table ထဲမှာ table နှစ်ခုသုံးခုထဲက data ရေကိုကျွန်မက up.ဘာလို့ရမှာဆိုတော့ pivot table တခုကိုဖန်တီးလို့လည်းရတယ် ဒီလိုမျိုးကြီးကျွန်မက စုပြုံပြီးပါအောင် ထည့်ထားစရာမလိုဘူးဆိုတာကိုလေးကိုပြောချင်တာပါနော် okay အဲ့တော့ကျွန်မက ခုဘာဖြစ်သွားပြီလဲဆိုတော့ခါကြတော့ဒီဒါကတော့ကျွန်မ2023 2026တည်ဒီနောက်ပိုင်းတွေမှာပဲကျွန်မပါမှာဖြစ်ပါတယ်2024တမားတွေကတော့ဒီလိုလုံးလို့ရောမရဘူးပေါ့เนาะ โอเคပါဒါကကျွန်မကဘာလဲဆိုတော့ပိုင်ဗော့တေဘယ်ပိုင်ဗော့တေဘယ်ပိုင်ဗော့ချက်ဟာကျွန်မလုတ်မယ်ဒီ exercise တေးပေါ့เนาะဒီ exercise တေးမလုတ်ခင်မှာအဲကျွန်မကရေစုံဒါရှင်းပြရဲ့ဟာလေးပေါ့เนาะโอเคဒါဆိုကျွန်မကညူဝက်ရှိကိုပဲဘာဖြစ်တော့ထားလိုက်တော့မယ်โอเคကျွန်မပေးလိုက်ပြီသူကဘာဖြစ်သွားလဲဆိုတော့ကဒီမှာဆိုရင်ဒီဘက်မှာကျွန်မရဲ့ဘယ်ဘက်မှာပေါ့เนาะဒီမှာဆိုရင်ဘာလေးတွေ့ရ
Pivot တွေပဲ Felix လေးတွေ့ရလိမ့်မယ်เนาะဒီ Felix လေးအဲ့တော့ဟုတ်ပြီဒီ Felix ကကျွန်မကအကုန်လုံးမြင်ရအောင်နည်းနည်းလေးဒီဘက်ကိုချက်ပေးမယ်เนาะအဲဒါချက်ကြည့်နေရတယ်เนาะမချက်နေရကျွန်မအားလုံးမြင်ဖို့အတွက်မြင်လို့အဆင်ပြေအောင်ချက်ပြရပါ Okay အဲ့တော့အခုဘာလေးလုပ်ပြမလဲဆိုတော့ဘာလေးလုပ်ပြမလဲဆိုတော့ကျွန်မကဒီ Pivot တွေပဲထဲမှာဒါကကျွန်မတို့ report ထုတ်လာမှာကဒီ pivot တွေပဲပေါ့ report ထုတ်လာမှာကကျွန်မရဲ့ဒီကဘာလို့ဆို pivot တွေပဲဖြစ်ပါတယ်ဒါကတော့ကျွန်မတို့ဘာလို့ရမှာလဲဆိုတော့ pivot တွေပဲ field list တွေကျွန်မတို့ဘာလို့ဆို data တွေကိုကို report ထုတ်ခြင်းတဲ့ data ကိုပဲ choice ပေါ့ choose လုပ်ရမှာဖြစ်ပါတယ်เนาะအဲဒါလေးပါ okay အဲ့ဆိုရင်ကျွန်မကစပြီးတော့လုပ်ကြည့်ရဲ့အချိန်မှာဒီမေးခွန်းတွေမဖြေခင်ပါပေါ့เนาะကျွန်မကိုသိထားမယ့်ဟာလေးရှင်းပြပေးသွားပါမယ်အဲ့တော့ဒီမှာဆိုရင်ကျွန်မက pivot table ထဲမှာကျွန်မ edge table ထားထားတဲ့အချိန်မှာကျွန်မရဲ့ pivot table fields တွေကလာပေါ်နေတယ်ဒီ box လေးလာပေါ်နေတယ်တကယ်လို့မဟုတ်ဘူးကျွန်မက pivot table ထဲမှာ edge table မထားဘဲနဲ့ဒီ a ဈေးရဲ့ကျွန်မဇယားပေါ့နော်ဒီအကွက်တစ်ခုခုထဲမှာထားလိုက်မယ်ဆိုရင်ကျွန်မရဲ့ဘာပျောက်သွားလိမ့်မယ်ဆိုတော့ pivot table fields ကပျောက်သွားတာကိုတွေ့ရလိမ့်မယ်ဟုတ်ပြီပြန်ထားမယ်ပြန်ထားရင်တော့ပြန်ပေါ်လာလိမ့်မယ်ပေါ့နော်ဒါလေးရှိပါတယ်အော်နောက်တစ်ခုကကျွန်မကဒီpivot table ထဲမှာထားထားတော့လေကျွန်မတို့ပျောက်သွားတဲ့အခါမျိုးရှိတတ်တယ်ဥပမာကျွန်မတို့ close လုပ်လိုက်မိတဲ့အခါမျိုးပေါ့နော် close လုပ်လိုက်မိရဲ့ဒါဆိုကျွန်မကဘယ်လိုပဲ pivot table ထဲမှာ edit save ထားထားပါစေ pivot fields ကလာမပေါ်ဘူးဒါဆိုလာပေါ်စေခြင်းဘယ်လိုလုပ်မလဲဆိုတော့ကျွန်မနည်းလမ်းနှစ်ခုလေးပြပြမယ်ပထမတစ်ခုကတော့ pivot table မှာကျွန်မ right click တင်ပါမယ်ပြီးရင် show fields ကိုခေါ်ပါမယ်ဒါဆိုပြန်ပေါ်လာပါပြီနော်နောက်နီလန်းတစ်ခုကတော့နောက်နီလန်းတစ်ခုလုတ်ဖို့အတွက်ကျွန်မကဒါလေးကို close လုပ်လိုက်မယ်ရှင်။ဟုတ်ပြီ။ဒါဆို pivot table ကိုကျွန်မကအသုံးပြုရတဲ့အချိန်မှာကျွန်မအပေါ်မှာတက်ဆိုင်ရာ tab တစ်ခုရှိရဲ့။အဲ့ tab ကဘာလဲ analyze tab ပါ။ analyze tab ကကျွန်မ2013-2016သမားတွေ Microsoft Office 2013-2016သမားတွေကတော့ analyze tab ဆိုပြီးတော့ပေါ်ပါလိမ့်မယ်။ဒီ2010ပေါ့နော်ဒီ out သမားတွေကကျွန်မက option လို့ပေါ်ပါလိမ့်မယ်เนาะဒါဆိုရင်ကျွန်မကနောက်ပိုင်းမှာတော့ကျွန်မဒီ analyze လို့ပြောသွားမှာဖြစ်ပါတယ်ဒါပေမဲ့ဒီ2010သမားတွေကတော့ option ဆိုတာလေးကိုအမြင်သတိထားပြီးပါเนาะ okay ဒါဆိုရင်ကျွန်မက analyze theme မှာရှိနေတယ်ဘာကိုအသုံးဟို click လုပ်ပြရမှာဆို field list ပေါ့เนาะဒီမှာကျွန်မထောက်ထားတယ်ရှင် sorry ကျွန်မက field list ကိုဘာလို့ရမှာဆိုနှိပ်ပေးရမှာအဲ click လုပ်ပေးလိုက်တဲ့ရင်ကျွန်မတို့ဘာလို့ဆိုတော့ပြန်ပေါ်လာမှာပါเนาะ okay ဒါကဘာလို့ဆိုတော့ကျွန်မရဲ့ pivot table နဲ့ pivot field list
ကိုကျွန်မကဘယ်လိုပြန်ခေါ်ရမလဲဆိုတဲ့ဟာလေးဖြစ်ပါရဲ့ရှင်ဆက်ပြီးတော့ကျွန်မကထပ်ရှင်းပြပေးသွားပါအောင်မယ်နော်